ကဲအလုံးမဲမြင်္ဂလာပါဓမ္မငန်းပြာရည်နဲ့မရသေးဘူးလေဒါကကြတော့ဟိုပါလေတက်တော့လေအဲဝိုင်းတက်ချက်လေးရှိလို့ဒါငန်းပြာရည်နဲ့ထမင်းနဲ့နေမဲပေါ့ ਈ ဒါတော့ပဇွန်တော့စီပြန်ငန်းပြာရည်ကျော်နဲ့ပဇွန်တော့စီပြန်နဲ့သွားမှာပေါ့ဓမ္မပဇွန်တော့စီပြန်နဲ့ဟုတ်လားဘယ်လိုဖြစ်သွားတော့အပေါ်မှာအဲ့ဆက်မှပါပါပါနေတယ်ဒါကြတော့ပဲနော်ကလပ်ပဲဒါကြတော့ကျက်ဦးနဲ့အော်မော်ခရမ်းညင်ဒီတော့ဒါခရမ်းညင်ဒီတော့ဒါပါဟင်းညို့ဒါပါရင်းမကြီးမကြီးဒီငံပြည့်ကျော်တော့မပါမဖြစ်ဓမ္မရဲ့ငံပြည့်ကျော်တော့မြောင်ဝူဒီကစားဖို့တော့မရှိတော့ဘူးပစ္စည်းပြက်နေတယ်တဲ့ဒီမန်းလေးမှပြက်တာပြောရနော်အလုတ်ယုံမှာတော့ရှိမှာအကုန်လုံးပြက်ပစ္စည်းရစိတ်သားလည်းမနိုင်ပစ္စည်းရမနိုင်မနိုင်တော့လေဘယ်လိုဖြစ်ကုန်မလဲအဲ့လောက်တောင်ရောင်းကောင်းမှလို့မထင်ဘူးတကယ်ငံပြားကြီးကြောပါမယ်ဘာမှမလို့အဲ့ဘာကြီးအစားမဲလေးတို့တပ်တာမကွေးနဲ့မြန်အောင်နဲ့ကိုယ်စလေရရမနော်ငံပြားရရတော့မပါမဖြစ်ငံပြားမနေ့ကကုန်သွားရမလို့ငါပြာရင်လည်းငါစိတ်ဆင်းရဲတိမ်မှာငါတော့ဖောက်စားလိုက်နောက်ကလူတွေလိုက်စားလိုက်သူများရဲ့ပြောတော့စားတာနဲ့မျက်ကောမျက်ရည်လားစားစားဖို့လုပ်တာပဲနော်ကောင်းလိုက်တဲ့ငါပြာရင်တော့ကွာပြဇွန်ထုတ်တော့မနိုင်ရတော့ငါပြာရင်ကျော်ကောင်းလို့ทำไมวะพอจอดตามมาได้ยาหรองามใหญ่จอซ้าพี่ขาวยึดยึดขึ้นตาตอดแล้วแม่นี่